မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဧပြီလ27ရက်တောက်ကြနေ့ ပြည်ဦးရဲ့နိုင်ငံတကာသတင်းတွေဒေတာရင်းနိုင်ငံတွေရဲ့ပြည်ဦးအစီအစဉ်တွေဟောလိဝုဒ်အပါအဝင်ဂီတာနုပညာဖျော်ဖြေရေးအစီအစဉ်တွေအင်္ဂလိပ်စာသင်ခန်းစာအစီအစဉ်တွေကိုလည်းကြည့်ရှုနိုင်ပါတယ်ရှင်ဒီကနေ့အစီအစဉ်မှာတော့လက်ပတ်တောင်ကျင်းနေစီမံကိန်းကတင်ဆက်ထားတဲ့လက်မြေတချို့မှာဒေတာကလက်သမားတွေဝင်ရောက်လက်ထွန်ရရာကနေရက်တောက်ဖွဲ့တွေနဲ့တင်းမာမှုဖြစ်ပွားပြီးမနေ့
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပေါ့ကတ်ကွက်လှုပ်ရှားမှုတွေအကြောင်းသတင်းဆောင်မတွေအပါအဝင် Brunei နိုင်ငံမှာကျင်းပခဲ့တဲ့အာဆီယံထိပ်သီးဆွေးနွေးပွဲနဲ့ဒေသရဲနိုင်ငံတွေအကြားဆွေးနွေးမှုတွေအကြောင်းသတင်းတွေအပြင်အပူပိုင်းဒေသနိုင်ငံတွေနဲ့ငှက်ဖျားရောဂါဒဏ်ခံစားနေရတဲ့အခြေအနေနဲ့ကာကွယ်ရေးလုပ်ငန်းတွေအကြောင်းသတင်းဆောင်မတွေကိုရှုစားရဖို့ရှိပါတယ်ရှင် လက်ဗရောင်းတောင်ကျင်းနီစီမံကိန်းကတင်းဆက်ထားတဲ့လက်မီတချို့မှာဒေသခံလက်သမားတွေဝင်ရောက်ထွန်းရက်ရာကရဲတပ်ဖွဲ့တွေနဲ့တင်းမာမှုဖြစ်ပွားပြီးမနေ့ကပြစ်ခတ်မှုနဲ့ရိုက်နှက်မှုတွေဖြစ်ပွားခဲ့ပါတယ်။ပဋိပက္ခအတွင်းမှာလူတအူးတနတ်တန်ရရပြီးတော့ရိုက်နှက်ခံရသူတချို့ရှိခဲ့တယ်လို့လက်ဗရောင်းတောင်အရေးဆောင်ရွက်သူတွေကပြောပါတယ်။လက်သမားတွေကိုအကူအညီပေးနေတဲ့ရန်ကုန်ပြည်သူ့အ
Tengo, Los Angere, Nema Siwai Uban Limitene, Tio Comuni Pete, Nema Wambang Comuni, Ka, Titagani, Leamirigo, Tinse, you get be, Siman Gango, Counter Ponigera Pipare, Titagani, Tru Lemiriha, Thousand Yese, Look and Sato Care and Emiri Pete Dre, Mayana Bulu, Piosodolo, Nena, Jigule, Lemakamusu, Piro, Ninso Tajabare. Lebron Town Chini Simangane Patepi, Songzai Commissioner, Dissimangango, Salutin, Jaune, Ledamarigo, Titan, and Nina Jibu, a singing Kansa, Topian Tabare, Ledamar Chugaro, Nina Jim Ube, Simangango, Loma Yasan people were down so Nijarabakna. Nimananga Madi, Tweet, Danu, Padipakari, Pibagi, Mithilam, Yodre, Longjong Yedre, Soya Muri, Shini, Pibi Mele, Patamazo, a champion, and when we got Doka de Chugu, Nia Piang went Bilai Bari. Yai Koloya Sakandri Manit Hai Nidurega, Muslim and Yazu Bawin, Lu Chow Yalago, Neyab Janai on Lu season bigger up Tete Ajao, Mithilam Yoga season now winner Kuni Beni de Riga Biovare. Badai Guebiam Hubo, Chiga Chipwagi, Pripa Karipo, Lonjo Anawanwe, Kindwegirane, Badalo, Nanganaga, a Taiwan Gale, Soye Muri, Go Topo, Bioni Jabare, a Kulumu Doka Dere, Tilu Bioni Jare, Chimhawe, Kulu Doka Dere, Neyab Jange Jaraba. Bigger Larung up Chipwagere, the Luban Lizage or Tesobiro, the Taunjo, Ume Ime Picayare, Mithilam Yoga, Twitwet than your Dakai Hood Drain, Twabye Dengshan Biro, Yai Sakandri Man, Nitan the Red Town Echi, Shinese Pipare, a Soyaga, the Yebo Ochoe Jina Kebiro, a Chinego, Tendengayagani, a Kuka Martinian Pu Shila Bimele, Lonjon Yedre, Soye Murigaro, Shini Jazebe, Lumugan Riga Biovare. အနာပိုင်းတွေကတော့လုံချုံရေးအတွက်ဆက်လက်စောင့်ကြံနေဆဲဖြစ်တယ်လို့တွေးထွက်တန်ယူတိုက်ခိုက်မှုတွေနဲ့ဆက်နွယ်ပြီးတော့လူတော်တော်များများကိုလည်းဖမ်းဆီးရုံးတင်စစ်ဆေးနေပါတယ်ရှင် တရုတ်နိုင်ငံရဲ့ဖြစ်ပွားနေတဲ့အရေးကြောင်းနယ်နိမိတ်အငင်းပွားမှုတွေကိုအများဆုံးဖြေရှင်းရေးနဲ့ဒေတာရုတ်နိုင်ငံတွေကြားစီးပွားရေးအရာပူးပေါင်းဆောင်ရွက်ဖို့ဘရူနိုင်းနိုင်ငံမှာကျင်းပနေတဲ့အာဆီယံထိပ်သီးဆွေးနွေးပွဲမှာအဖွဲ့ဝင်နိုင်ငံတွေကဆုံးဖြတ်ကြပါတယ် မြန်မာအစိုးရသမ္မတဦးသိန်းစိန်အပါအဝင်ဒေတာရင်းခေါင်းဆောင်တွေဘရူနိုင်းနိုင်ငံမှာကျင်းပတဲ့အာဆီယံထိပ်သီးဆွေးနွေးပွဲကိုတက်ရောက်နေကြတာပါမြန်မာနိုင်ငံကလူမှုအသိုင်းအဝိုင်းတွေကြားဖြစ်နေတဲ့ပြဿနာကိုထိသိမ်းမှုအတွက်မြန်မာအစိုးရကကြိုးစားဆောင်ရွက်နေတယ်လို့ယုံကြည်ကြောင်းအင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးမာရီနာရလီဂါဝါကသတင်းထုတ်တွေကိုပြောကြားသွားခဲ့ပါတယ် ဒီတော့တွင်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့စီးပွားရေးနဲ့ဒီမိုကရေစီပြုပြင်ပြောင်းလဲမှုတွေအရှိန်မြင့်လှုပ်ဆောင်နိုင်အောင်အာဘေကူညီတာကိုပြသတဲ့အနေနဲ့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေဟာမေလနောက်ပိုင်းမြန်မာနိုင်ငံကိုသွားရောက်လည်ပတ်မှာဖြစ်တဲ့အကြောင်းဂျပန်သတင်းမီဒီယာတွေမှာဖော်ပြထားကြပါတယ်ခင်ဗျာ
Bangladesh Nangan Takamu Sinjimbo Yaga, a Tejo Sayon, Yabia Shida, Sau Pio Jagiraja, they sound to a year to have many got tea, Tiasha Sejo, Shidabi Pibari, but Hunirunga, Sau Pio Jaraniama, a Tashin, Janet Duri, Drillo Dunya, Gazayiri Winanriga, Lila Shapuinija Pibari, Tiga Tayadu, a year to have let a town of Shida, look Gazayi Periga, Sovare, Takamu Sinjibo. Seva Yamashi, Eddie Sa Ubot Hunirunga, Pioja, Dwagir, Chinga Salo, a tema, Bemini, Ludamariga, the Rugo, Lagame, the Rigo, Sounding Gazavare, Mene by a dream, Sa Uta Kulong, Jodia, Pioja, Dwaralo, a Tashin, Janet, the Riga, Pio Javare, Pioja, Dore, Sa U, and Nid, they song to Rie, Laundry, Hare, Sadin Janama, Midazu, and Riga, Laya, Biro, Sue, Nigazavare, a Sa Uma, a Quay, Jandri, Driaraja, a Sa Urego, Ludamari, Wingwim, a Pibo, Tessanyaga, Inga Nima, the Ribeja, Topian Gavare. ဒီသတိပေးချက်ကိုစာရုံပိုင်ရှင်ကနေပြီးတော့လျှို့လျူပြုခဲ့ပုံရတယ်ရှင်။တောင်နဲ့မြောင်နဲ့နိုင်ငံအကြားမကြခင်ကတင်မာမှုတွေဖြစ်ပေါ်ခဲ့ပြီးဖိတ်ထားခဲ့ရတဲ့ပူတွဲဆက်မှုဇုံကိစ္စဆွေးနွေးဖို့တောင်ကိုရီးယားကမြောက်ကိုရီးယားကိုကမ်းလှမ်းလိုက်ပါတယ်။ဆွေးနွေးဖို့တောင်းဆိုတာကိုမြောက်ကိုရီးယားဘက်ကလက်မခံရင်တင်မာတဲ့တုံ့ပြန်မှုနဲ့ရင်ဆိုင်ရမယ်လို့လည်းတောင်ကိုရီ
ဒီကိစ္စနဲ့ပတ်သက်ပြီးတော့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 ဒီကိစ
ဒီကနေ့ကတော့ဒီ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 နေ့ကတော့
Tango, Japan Uberipu and Madrine, Yashi, Majaginunga, Toya, Lebakerekisane, Padabiro, Tangoria Nanganga, Soul Muro Machide, Japanta Majigo, Sinko, Gangwalai Bare, Botunirunga, Japan Uberipu and Madia Chalse Joha, Judia Gabasi, a train, Sitamaya and Yimboanire, Yasu Kuni Piajango, Toya, with you, Sudamare. Bigger than Bagale, Japan Soya Winji, Tau, Eri Piajango, Toya, with you Gavare. Piajama, set the Maima, Indian Nanganigo, Jujo Gere, Japan Mudae Wadi, Sayas with Darigo, Gombu Tare, Piajam Chedelo, Supira, Tanguria Nangabaga, Gangwe Taraba, Piajama, Japan Suya, Ayashiri, Whip you Sudanago, Jambia Biro, Tanguria Nanganjai, Wenji, Japango, Duame, Kayis and Gule, Piatengevare, Japan Nangaha, the Maima, Turbago, Jujo Biro, Colonies and Nichin Dongerago, Mati Jojo, Puniraha, same Magansia Chedelo, Supiro, Korea Dudia Nanganjai, Wenji, Kim Kyu, Huyonga, Dongpian Piovare. Yasuguni Piajamha, Dudia Gabasi, Dwente Songere, Japan Nanganda, Natangwego, Gombubira, Tisau Taraba, Eitema, the Indian Tione, Tanguria Nangandrego, Jujo, Taikaikere, Jazwimu, Julun Dure, Bawene, Sobira, Tanguria Pagani, Gangwani, Apiparishi. ဒီနိုင်ငံပြင်ပမှာပထမဆုံးအကြိမ်ဖြစ်ပေါ်တဲ့H7N9ကျန်းကွက်တုတ်ကွေးယောဂါပိုးသစ်ကူးစက်ခံရသူကိုထိုင်ဝမ်မှာတွေ့ရတယ်လို့ထိုင်ဝမ်အာဏာပိုင်တွေကပြောပါတယ်။မကြာခင်ကမှတရုတ်နိုင်ငံအရှေ့ပိုင်းကိုတွားရောက်ခဲ့တဲ့အသက် 53အနိုင်ငံတုတ်ကျန်းကွက်တုတ်ကွေးယောဂါပိုးစတင်ကူးစက်သူဖြစ်ကြောင်းနဲ့အခြေအနေကိုထိန်းချုပ်နိုင်အောင်စူးစမ်းနေတယ်လို့လည်းပြောပါတယ်။ထိုင်ဝမ်နဲ့တရုတ်ပြည်မှာကြီးအကြတနေ့တနေ့ထောင်နဲ့ချီတဲ့လူတွေကူးတန်းသွားလာနေကြတာဖြစ်ပြီးအခုအခါမှာတရုတ်ပြည်မှာဘက်ကလာတဲ့သူတွေကိုလေဆိပ်မှာယောဂါပိုးစစ်ဆေးဖို့အာဏာပိုင်တွေကစီစဉ်နေပါတယ်။ အမေရိကန်ပြည်ထောင်စုဘော့စတန်မြို့မှာဖြစ်ပွားခဲ့တဲ့ဘုံဖောက်ခွဲမှုရဲ့တရက်ခံတွေဟာရုရှားနိုင်ငံချက်စနီးယားဒေတာဆစ်သွေးကြော်ရင်းနဲ့ဆက်နွယ်ပတ်သက်နိုင်တယ်ဆိုတဲ့ဆွဆွဲချက်တွေထွက်နေတာကိုကြီးရွယ်ပြီးတော့ချက်စနီးယားတဘုံတွေကိုအနောက်နိုင်ငံတွေကပံ့ပိုးပေးနေတာတွေမှားယွင်းတဲ့အကြောင်းပြောဆိုသွားပါတယ်။မတိမငြိမ်ဖြစ်နေတဲ့ရုရှားနိုင်ငံရဲ့မြောက်ပိုင်းကော်ကေးဆပ်
Asian Pamigere, Boston Mapoquegere, Dia Kango, Sepoe, a dream Pamidia, Agenda Apshe, Tamapo, American Nodo, Matacho, Josani Rariha, Pitan the last of Birole to Gambigon Tokevare, Mr. Pudenga Tunine, American Piran Zugo, Pitin Nirari Mahope, a Jampamu and Hego Gagwebo Dre, Ninigaga let Dre look some of Josura, Pite, a Jangole, Tedwin Pioto Varishin. Syrian and Aleppo Myoma, Sania Zuga, Titagere, the man when she hung by the Miozin Babli Jonku, Pessi Kangera and Apatabi, Daha, Tamara Basha El Asa, Soya, Julone, Yazumu Pite, Subiro, Syria, Attack and Gonzoniga, Josu Labane, Tamara Basha El Asa, Soya Ha, Johnny, Belidigo, Pessi Nidlo, Lune Enego, Pessi Nidre, John, Akusoyen, Syrian and Anga, Satin Johnny, Ye, Conesea, Kind No Pessi Cantare, John, Attack and Gonzal. Kasan Hitoga, Piosubare, Angie Bong, Shitong, Conatong, Job, Chessi Kangayadlo, Bully Jong Tone, Badae Musini, Chessi Kangayadlo, Le Subare, Putuniga, Aleppo Mule, Gladamaga, Kaba, Shihon, Muni, Pit, Tamatare, Dida Drema, Shinide, Umayat, Shihon, Bully Jong to Coop, Chessi Gera, Nepatabi, a Suyan at the Boni, a piano, a pit in Sosunijara, Pipane, Bully Jong Shinide near her, the Boni Tincho Tara near Pipiro, bigger a yapine doing a Suya Dati, Ariniago, Piantemu, Josa Nigera, Jow, type worries that I Pipanigera, Pipane. ခုဆက်လက်ပြီးတော့သတင်းစာမားတွေကိုတင်ဆက်ပေးပါရောင်းမယ်ရှင်။ရခိုင်ပြည်နယ်ကနေပြီးတော့ဒီတရုတ်နိုင်ငံကိုသွဲတမ်းမဲ့ မြန်မာနိုင်ငံတွေကဒီတရုတ်ကုမ္ပဏီတွေရဲ့ဖွံ့ဖြိုးတိုးတက်မှုစီမံကိန်းတွေနဲ့ပတ်သက်ပြီးတော့ပြန်ပြီးစဉ်းစားဖို့တရုတ်အစိုးရကိုဆန္ဒပြသူတွေကတောင်းဆိုကြတာဖြစ်ပါတယ်။ဒီအကြောင်းကိုတော့ VOA သတင်းတောက်ဒန်နီယယ်ရှက်သတင်းပေးပို့ထားပါတယ်ကိုကျော်သိန်းခါကတင်ပြပေးပါမယ်ရှင်။ရခိုင်ပြည်နယ်နောက်ဖက်မှာဖြစ်ပွားခဲ့တဲ့ဆန္ဒပြမှုတွေဟာတရုတ်မြန်မာတန်ခွေပိုင်လိ
ပြောပါတယ်အဲ့ဒီအတွက်ကြောင့်လေလူတော်များများအဖမ်းခံခဲ့ရပါတယ်ဘာမှမပြောဘဲငြိမ်းခံနေရင်အခြေအနေကဒီထက်ပိုဆိုးလာနိုင်တယ်လို့ရွှေကက်စ်လှူရှာမှုအဖွဲ့ကကိုဝင်းအောင်ကပြောပါတယ် You know the fishing ground we have been restricted လိုကေအောင်တော့ဒီတိုင်းမှာပဲဗျာဒီလိုငန်းကြောင်ငါဖက်တဲ့နေရာတွေမှာအကန့်အသတ်တွေရှိလာတယ်ဒေသခံတွေအနေနဲ့သူတို့ရဲ့အသက်မွေးဝမ်းကြောင်းမှုအတွက်ဆုံးရှုံးခဲ့ရတာတွေအတွက်နေနာကြီးတွေချက်ချင်းပြတ်မရဘူးဒေသခံတွေအတွက်အလုတ်အကင်နဲ့ပတ်သက်ပြီးဘာခွင့်လမ်းမှမရှိပါဘူးတရုတ်ကုမ္ပဏီမှအလုတ်သွားလုပ်ပြန်ရင်လဲခေါင်းပုံဖြတ်ခံရရပါတယ်ဒီစီမံကိန်းမှာအိန္ဒိယနဲ့ကိုရ
ကျွန်တော်တို့ဒီကက်စ်ပိုင်လိုင်းနဲ့ပတ်သက်ပြီးမကြေနှက်ချက်တွေကိုတကြွလှုပ်ရှားသူတူဦးဖြစ်တဲ့ကိုထိုးလွင်ကပြီးခဲ့တဲ့နှစ်ဗီအိုအေနဲ့တွေ့ဆုံစီမှာပြောပြခဲ့ပါတယ်။ဒီနေ့ပတ်သက်တဲ့စာအုပ်တွေစောက်တဲ့ကျွန်တော်တို့ဂျိုတင်အပြီးမထားဘူးပေါ့နော်။ပွင့်လင်းမှုရှိဘူးမြင်တာမှုရှိဘူး။ပြီးမှကျွန်တော်တို့ရှိမှလာစောက်တယ်။စောက်ပြီးမှဒီကက်စ်ပိုင်လိုင်းနဲ့ပတ်
ဒီဘဟုအနာဘိုင်နွေဘက်ကကျမ်းဖတ်ပြုတ်ခွင့်ခဲ့တဲ့အတွက်ဒေသခံတွေနဲ့တန်ခါတော်တွေပြင်းထန်တန်ရာရခဲ့ကြပါတယ်။ဒါအပြင် 2012 ခုနှစ်တုန်းကလည်းတရုတ်နိုင်ငံကအမေရိကန်ဒေါ်လာ10,000,000ချောက်ရတန်ဖိုးရင်းနှီးမြှုပ်နှံထားတဲ့မြေစုံဆဲတည်ဆောက်ရေးစီမံကိန်းကိုလည်းသဘောပတ်ဝန်းကျင်ထိခိုက်ပျက်စီးမှုတွေရှိတယ်ဆိုပြီးပြင်းထန်တဲ့ဝေဖန်မှုတွေထွက်လာခဲ့ပြီးတဲ့နောက်ခေတ္တရဆိုင်ထားခဲ့တာပါ။တရုတ်နိုင်ငံကလာရောက်ရင်းနှီးမြှုပ်နှံထားတဲ့ဒီစီမံကိန်းတွေပေါ်စန့်ကျင်ဆန္ဒပြတာတွေကိုလစ်လျူရှုလို့မရဘ
Civic Forum CSIS ရဲ့ဥက္ကဋ္ဌ Ralph Kosa ကပြောပါတယ် It's a message, it's a wake up call both for the Burmese government and for the Chinese. မြန်မာစုရရောတရုတ်စုရဘက်ကပါဒေသခံတွေရဲ့အတန်တွေကိုနားထောင်ဖို့လိုတယ်ဆိုတာဒီအချိန်ကပြောလိုက်တာပါ။
Napat Suyari in Nine, Didarema Pila Nine Chinri Gule, Nenelo Tabio Senza would Luare. Ludu Nessa Yimale Pugro Tia would Luare. Through Elumu Lome Lulejo Tijabo Pioyare. Tap Pioyama Swing, D Chiniboma, Tilpegale, Gaumine Chilanigu Sabido Sanibabi. She Sabido de Luve Chetua Melujano Nolemare. Yamai Masida, Dildayo, Viuiga Sadwege Vadire, Dildayoa, Viu Piambure Samaro. အနာဝိုင်းနေနဲ့ဒေသခံတွေဆန္ဒပြတာကိုလက်ခံခဲ့ပြီးမယ်ဖွံ့ဖြိုးတိုးတက်ရေးနဲ့လောက်ကင်တွေကိုဖန်တီးပေးပြီးပိုင်လိုင်းစီမံကိန်းကိုလည်းအကာအကွယ်ပေးခဲ့တယ်လို့တရုတ်တန်ရုံကဆိုပါတယ်တရုတ်နိုင်ငံပိုင်တန်ငွေပိုင်လိုင်းတိစောက်ရေးကုမ္ပဏီအနေနဲ့ပိုင်လိုင်းဖြတ်တန်းသွားတဲ့နေရာတွေတခြားအခြေခံအဆောက်အုံတွေကျောင်းတွေနဲ့စည်းရုံတွေတိစောက်ဖို့အမေရိကန်ဒေါ်လာ14သန်းအသုံးပြ
ဒီနေ့ကျွန်တော်တို့ကတော့ဒီဒေသကြီးတွေကိုလည်းနည်းနည်းလောက်ထည့်ပြီးတော့စဉ်းစားဖို့လိုတယ်။ဒီဒေသကြီးတွေကိုလည်းနည်းနည်းလောက်ထည့်ပြီးတော့စဉ်းစားဖို့လိုတယ်။ဒီဒေသကြီးတွေကိုလည်းနည်းနည်းလောက်ထည့်ပြီးတော့စဉ်းစားဖို့လိုတယ်။ဒီဒေသကြီးတွေကိုလည်းနည်းနည်းလောက်ထည့်ပြီးတော့စဉ်းစားဖို့လိုတယ်။ဒီဒေသကြီးတွေကိုလည်းနည်းနည်းလောက်ထည့်ပြီးတော့စဉ်းစားဖို့လိုတယ်။ဒီဒေသကြီးတွေကိုလ
American Piranzu ye konto ye sanya atu ukwen ye Generalized System of Preferences GSP si sin de ma Myanmar nainga ngo the bo sin sa ni ja de chaung American konto ye yong thait tan ya chi tu ga pyo so ba de Myanmar nainga po ye yu tan kha mu re go a pi tat phe sha bo u yop pa tat ma ga EU ga song phya pi de naw American Piranzu bek ga le dilo konto ye atu ukwen ye de pe bo sin sa ni de so de tadin ni thwat paw la da phit par de Myanmar nainga po ye yu pait so mu re yop tain la da ne patat pi Myanmar pi twin a so ya ta won shi သူတွေစီးပွားရေးလုပ်ငန်းရှင်တွေကကြိုဆိုလိုက်ကြပါတယ်ဒီအကြောင်းကိုတော့ကိုအောင်လေးဦးကဆက်ပြီးတော့တင်ပြပေးထားပါတယ်ခင်ဗျာနိုင်ငံရေးပြောင်းလဲတဲ့အသည့်အသာတွေ့မြင်လာရတဲ့အတွက်တန်ခတ်မှုတွေကိုဆိုင်းငံ့ထားရကအပိတိုင်ဖယ်ရှားဖို့ဥရောပသမဂ္ဂ EU ကညင်ညာလိုက်ပြီးနောက်တစ်နေ့မှာပဲဆုံးဖြတ်ချက်ကိုကြိုဆိုတဲ့အကြောင်းမြန်မာဆွေးနွေးနိုင်ငံခြားရေးဝန်ကြီးဌာနကညင်ညာချက်ထုတ်ပြန်လိုက်တာဖြစ်ပါတယ် EU ရဲ့ဆုံးဖြတ်ချက်ဟာမြန်မာဆွေးရနှစ်နှစ်အတွင်းပြည်ရင်ပြောင်းလဲမှုတွေကိုအထိမတ်ပြုရရောက်တယ်လို့ရှစ်ဆက်ဆောင်ရွက်ဖို့အားပေးရရောက်တဲ့အကြောင်းကြေညာချက်ကဖော်ပြခဲ့တာပါမြန်မာနိုင်ငံနဲ့အသင်းဝင်ဖြစ်တဲ့အရှေ့တောင်အရှေ့နိုင်ငံများအသင်းအာဆီယံရဲ့အစည်းအဝေးအတွက်ဘရူနိုင်းနိုင်ငံကိုရောက်နေတဲ့အာဆီယံရေးရာဌာနညွှန်ကြားရေးမှူးချုပ်ဦးအောင်လင်းကတော့ EU ရဲ့ရည်တည်ချက်ဟာမြန်မာနိုင်ငံကအခြေအနေတွေကိုထင်ရှားနေတယ်လို့ပြောပါတယ် The decision of the EU is a welcoming development EU ရဲ့ဆုံးဖြတ်ချက်ကကြိုဆိုရမယ့်ဖြစ်ထွန်းမှုတစ်ခုပါကျွန်တော်တို့ပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်စကားတွေကဒါကိုလည်းပြောင်းလဲထားပါတယ်ကျွန်တော်တို့တိုင်းပြည်ကဖြစ်ထွန်းမှုတွေကိုအသိအမှတ်ပြုတဲ့တခြားလားတူဆောင်ရွက်မှုတွေကိုလည်း EU ကလှုပ်လာမယ်လို့ကျွန်တော်ယုံကြည်ထားပါတယ် EU ကလူခွင့်ရေးနဲ့နိုင်ငံရေးတိုးတက်မှုတွေမရှိဘူးဆိုပြီးတန်ခတ်မှုတွေချမှတ်ထားပေမဲ့ပြီးခဲ့တဲ့နှစ်ကစလို့အရေးယူထားတာတွေကိုဆိုင်းငံ့ထားခဲ့တာပါအခုနောက်ဆုံးဘယ်ဂျီယံနိုင်ငံကနိုင်ငံခြားရေးဝန်ကြီးရဲ့စီဝေးအတွင်းမှာတော့လက်နက်အရောင်းဝယ်ကလွဲလို့တန်ခတ်ထားတာတွေကိုအပြီးဖယ်ရှားပေးဖို့ဆုံးဖြတ်လိုက်တဲ့အတွက်အဖွဲ့ဝင်28နိုင်ငံပါဝင်တဲ့ EU နဲ့မြန်မာနိုင်ငံခြားဆက်ဆံရေးတွေတိုးတက်လာဖို့မျှော်လင့်ကြောင်းလည်းမြန်မာနိုင်ငံခြားရေးဝန်ကြီးဌာနကပြောပါတယ်ဒါပေမဲ့လည်းမကြသေးခင်တုန်းကလူမျိုးရေးဘာသာရေးအခြေခံနဲ့သူရဲ့တန်ရုံပြည်ပကတ်တွေဖြစ်ပွားခဲ့တာတန်းတန်းလက်နက်ကန်တွေနဲ့ပြည်လည်မှုမရသေးတာတွေလို့လူခွင့်ရေးပြဿနာတွေရှိနေစေဖြစ်တဲ့အတွက်ရှပ်ပေါ့မှုတွေလုပ်ဖို့အချိန်မတန်သေးဘူးလို့တကြွသူတွေလူခွင့်ရေးလှရှားသူတွေကသတိပေးနေကြတာပါအာဆီယံရေးရာမြန်မာအရာရှိဦးအောင်လင်းကတော့ပြည်ရင်ပြောင်းလဲမှုတွေအတွက်ရှစ်ဆက်ဆောင်ရွက်ရမှာတွေအများအပြားရှိနေသေးတယ်ဆိုတာကိုအတိအမှတ်ပြုပြောသွားပါတယ် There are many things that we have to work together ကျွန်တော်အနေနဲ့ EU နဲ့လက်တွဲပြီးတော့ကြိုးစားလုပ်ရမှာတွေအများအပြားရှိပါတယ်အခုကတော့အင်တာမတ်ကောင်းတဲ့အစတစ်ခုပါEU အနေနဲ့အရင်ကပြည်ပြင်တားမြစ်ချက်တွေကိုဖယ်ရှားပေးလိုက်တာကြောင့်စီးပွားရေးလှလှတွေထွက်ပေါ်လာလိမ့်မယ်လို့လည်းပြည်တွင်းပြည်ပကစီးပွားရေးသမားတွေကမျှော်လင့်နေကြတာပါဂျာမနီနိုင်ငံကဗန်ဒိုင်းဝန်ဆောင်မှုလုပ်ငန်းတစ်ခုဖြစ်တဲ့ Kans Financial Holding ကစီးပွားရေးအကြံပေးပုဂ္ဂိုလ် Marcus Kans ကတော့ EU ရဲ့ဆုံးဖြတ်ချက်ကြောင့်စီးပွားရေးအတွက်သာမကတခြားအခွင့်အလမ်းတွေပါပေါ်ပေါက်လာနိုင်တယ်လို့မြင်ပါတယ် Good conditions for labor, no child labor or if they areအလုတ္တမားတွေအတွက်အခြေအနေကောင်းတွေပေါ်ပေါက်လာပြီးကလေးအလုတ္တမားမရှိတော့တာမျိုးဒါမှမဟုတ်ကလေးတွေကြောင်းတက်ရင်အလုတ်လုံနိုင်အောင်လေ့ကျင့်ပေးတာမျိုးတွေလုပ်နိုင်ပါတယ်။ဂျာမနီမှာလိုကြောင်းတဲ့အလုတ်ပေါင်းဆက်ထားတဲ့စနစ်မျိုးရှိဖို့ကောင်းပါတယ်။နောက်ဆုံးအနေနဲ့ကတော့အားလုံးအတွက်ကောင်းပါတယ်။ဒါကလုပ်ငန်းရှင်တွေအတွက်ရောဒီမှာရှိတဲ့လူတို့အတွက်ပါ။နှစ်ဖက်စလုံးအကျိုးရှိတဲ့ကိစ္စပါ။ဥရောပသမဂ္ဂ EU နဲ့ American ပြည်တော်စုအပါအဝင်အနောက်နိုင်ငံတွေမြန်မာဆိုရပေါ်အရေးယူတန်ခတ်မှုတွေချမှတ်ထားတဲ့အတွက်စီးပွားရေးနဲ့ကုန်သွယ်မှုတွေမှာထိခိုက်မှုတွေဖြစ်ရတယ်လို့ဝေဖန်တာတွေလည်းရှိနေကြတာပါ။ဒီထဲမှာအထည်နာခဲ့တဲ့ကုန်ထုတ်လုပ်ငန်းတစ်ခုဖြစ်တဲ့မြန်မာနိုင်ငံကထဲချုပ်လုပ်ငန်းမှာဆိုရင်လည်းတန်ခတ်မှုတွေဖယ်ရှားပေးလိုက်တာကြောင့်လုပ်ငန်းတွေပြန်လည်ဥမော်လာတော့မယ်လို့မျှော်လင့်နေကြပါတယ်။မြန်မာနိုင်ငံထဲချုပ်လုပ်ငန်းရှင်များအသင်းရဲ့ဥက္ကဋ္ဌဦးမြင့်စိုးကတော့ထဲချုပ်စေုံတွေရာခိုင်နှုန်းချီတိုးချက်ပြီးအလုပ်ကိုင်ပေါင်း2,000,000လောက်ထိဖန်တီးသွားနိုင်လိမ့်မယ်လို့ခန့်မှန်းထားတဲ့အကြောင်းပြောပါတယ်။ European Commission ကနေပြီးတော့ပိတ်ဆို့မှုတွေ
ဖွင့်ပေးလိုက်တဲ့အခါမှာကျွန်တော်တို့ရဲ့ဒီအထည်ချုပ်လုပ်ငန်းတွေက European market ဥရောပ market တွေကိုပို့ပြီးတော့ကျွန်တော်တို့ပို့နိုင်တော့မယ်။နောက်ပို့ပြီးတော့ဥရောပနိုင်ငံတွေကရင်းနှီးမြှုပ်နှံမှုတွေကလည်းကျွန်တော်တို့စီကိုပို့ဝင်လာမယ်။EU ရဲ့ခုနဆုံးဆုံးဖြတ်ချက်ကြောင့်အလားတူတန်ခတ်မှုတွေကိုဆိုင်းငံ့ဖယ်ရှားပေးထားတဲ့ American ပြည်တော်စုအနေနဲ့လည်းနောက်ထပ်ရှော့ပေါ့မှုတွေလုပ်ဖို့ဖိအားပေးတဲ့အခြေအနေမျိုးတွေပေါ်ပေါက်လာနိုင်တယ်လို့စမ်းစစ်သူတွေကမြင်နေကြတာပါ။ဒါပေမဲ့လည်း American ရဲ့တန်ခတ်မှုတွေမှာဥပဒေအဖြစ်ပြဋ္ဌာန်းတားမြစ်ထားတာတွေလည်းပါဝင်နေတာကြောင့်ရှော့ပေါ့မှုတွေလုံဆောင်ဖို့အတွက်ကတော့ချက်ချင်းလက်ငင်ဖြစ်လာအောင်မှမဟုတ်သေးဘူးလို့လည်းတွက်ဆနေကြတာဖြစ်ပါတယ်ခင်ဗျာ။ငှက်ဖျားယောဂါဟာတစ်ချိန်လုံးကဒီကမ္ဘာနိုင်ငံအလုံးလုံးလုံးမှာစိုးစိုးဝဝဖြစ်ပွားပြီးတော့လူတွေလည်းတော်တော်လေးခံစားခဲ့ရတဲ့ယောဂါတစ်မျိုးဖြစ်ပါတယ်။ပြီးခဲ့တဲ့ရာစုနှစ်ထဲမှာငှက်ဖျားယောဂါပိုးရှိတဲ့ခြင်တွေကိုနှိမ့်နှင်းပြီးတော့ငှက်ဖျားယောဂါတိုက်ဖျက်ရေးတွေအပြင်းထန်လှုပ်ဆောင်ခဲ့တာကြောင့်အခုအခါဆိုရင်တော့ငှက်ဖျားယောဂါဖြစ်ပွားတဲ့နိုင်ငံဟာတရားတော်မရှိတော့ပါဘူး။ဒါပေမဲ့လည်းဒီအပူပိုင်းဒေသနိုင်ငံတွေမှာတော့အခုအချိန်ထိငှက်ဖျားယောဂါရဲ့ဒဏ်ကိုအတော်လေးခံစားနေရဆဲဖြစ်ပြီးတော့နှစ်စဉ်လဲဒီလူပေါင်း9သိန်းကျော်သေဆုံးနေဆဲဖြစ်ပါတယ်။ VOA သတင်းတောက် Carol Pearson သတင်းပေးပို့ချက်ကိုတော့ဒေါက်ခင်မျိုးသက်ကဆက်ပြီးတော့တင်ပြပါလိမ့်မယ်ရှင်။ကမ္ဘာတဝန်းကငှက်ဖျားယောဂါခံစားနေရတဲ့အသက်9နှစ်အောက်ကလေးငယ်တွေဟာတမိနစ်ကိုတယောက်နှုံးလောက်နဲ့သေဆုံးနေကြတာပါ။ကမ္ဘာတိုက်ကြီးအားလုံးလိုလိုမှာငှက်ဖျားယောဂါဖြစ်ပွားကြပေမဲ့အာဖရိကတိုက်ဆာဟာရာတဲကန်နိုင်ငံတစ်ပိုင်းဖြစ်နေတဲ့နေရာတွေမှာတော့ပိုးပြီးအဖြစ်များကြပါတယ်။ American ပြည်ထောင်စု NIH ကျန်းမာရေးသိပ္ပံကငှက်ဖျားသုတေသနဌာနအကြီးအကဲဒေါက်တာအန်သိုနီဖော်စီကတော့ဒီငှက်ဖျားယောဂါဟာကမ္ဘာပေါ်မှာလူအသေးအပြောက်အများဆုံးယောဂါတစ်မျိုးဖြစ်တယ်လို့သတ်မှတ်ပါတယ်။We've made substantial progress. ကမ္ဘာတဝန်းအတွက်ကြည့်မယ်ဆိုရင်တော့ငှက်ဖျားယောဂါတက်ဖြစ်ရေးမှာတိတိကျကျတိုးတက်လာတယ်လို့ပြောလို့ရပါတယ်။နိုင်ငံအတော်များများအတွက်2015ခုနှစ်ရောက်ရင်ငှက်ဖျားဒဏ်ခံရတာအခုတည်းထက်ဝက်ကျော်ဒါမှမဟုတ်85ရာခိုင်နှုန်းလောက်ကိုရော့သွားအောင်လုပ်နိုင်မယ်လို့ခန့်မှန်းနိုင်တာကြောင့်တိုးတက်မှုသိတာတယ်လို့ပြောတာပါဒါကိုသတင်းကောင်းလို့ပြောလို့ရပေမဲ့ဝမ်းနည်းစရာကောင်းတာကအခုထိတစ်နှစ်တစ်နှစ်ကိုငှက်ဖျားကြောင့်သေဆုံးရသူက6,600လောက်ရှိနေတော့မှငှက်ဖျားယောဂါကိုတိုက်ဖြစ်ဖို့အတွက်နှီးမျိုးစုံကိုသုံးပါတယ်ပိုးသက်ဆေးဖြန့်ထားတဲ့ခြံတောင်တွေနဲ့ငှက်ဖျားယောဂါပိုးရှိတဲ့ချင်းမကိုက်အောင်အတွက်ကာကွယ်မှုတွေလုပ်တယ်လို့ယောဂါပိုးအကူးဆက်ခံရတဲ့လူနာတွေကိုလည်းယောဂါမရင်ခင်ဆေးနဲ့ကုသပေးကြပါတယ်။ဒါအပြင်ချင်းပေါက်ပွားနိုင်တဲ့နေရာတွေမှာချင်းဆေးလိုက်ဖြန်းပေးပြီးလည်းနှိမ်နှင်းကြတာပါ။သူတေသနပညာရှင်တချို့ကတော့ငှက်ဖျားယောဂါပိုးသေဆောင်တဲ့ချင်းတွေကိုဘယ်လိုပြောင်းလဲအောင်လုပ်နိုင်မလဲလို့အကြံထုတ်နေကြပါတယ်။ဒီထဲမှာ Maryland ပြည်နယ် Baltimore မှာရှိတဲ့ Johns Hopkins ဆေးကျောင်းကသုတေသနပညာရှင်တွေလည်းပါပါတယ်။ Dr. Peter Agee ဟာဒီဆေးကျောင်းကငှက်ဖျားသုတေသနစီမံကိန်းအကြီးအကဲဖြစ်ပါတယ်။ We could stop this and we could control ဒီယောဂါမဖြစ်ပေါ်အောင်ကျွန်တော်တို့လုပ်နိုင်ပါတယ်။ဒီအတွက်ယောဂါပိုးသေးတဲ့ခြင်းနေမရှိအောင်လုပ်ရမှာဖြစ်ပါတယ်။သူတို့လုံးဝမရှိအောင်လုပ်ရင်ရပါမယ်လေ။ဒီနေ့ကတော့တော်ခက်ပါလိမ့်မယ်။ဒါပေမဲ့နောက်တစ်နေ့ကတော့သူတို့တွေကိုဒီယောဂါပိုးကောင်းကောင်းမသင်နိုင်အောင်လည်းလုပ်ပေးတာဖြစ်ပါတယ်။Johns Hopkins ဆေးကျောင်းကနေဇမ်ဘီယာနိုင်ငံမှာဆေးရုံတရုံဖွင့်ပြီးဒီနည်းကိုသုတေသနလုပ်နေတာအတော်အောင်မြင်နေတယ်လို့လည်းဒေါက်တာအဂီးကပြောပါတယ် The burden of the disease has been knocked down လုံးဝစနစ်ကနေဆိုင်တော့အခုငှက်ဖျားယောဂါဝေနာတွေက98%လောက်ကိုလျော့သွားတာပါအရင်ကတစ်နှစ်ကိုကလင်းငယ်1,500လောက်ဆေးရုံတင်ကုသပေးရပြီမဲ့အခုဆိုရင်တစ်နှစ်ကို20ကျော်လောက်ပဲရှိပါတော့တယ်အခုလိုတိုးတက်မှုတွေတွေ့နေရပင်မဲ့လေကမ္ဘာတဝန်းငှက်ဖျားယောဂါတိုက်ဖျက်ရေးလုပ်ငန်းကတော့အားနည်းနေစေပဲလို့ဒေါက်တာဖော်စီကပြောပါတယ် concerned about even saying ကမ္ဘာတလုံးမှာငှက်ဖျားယောဂါတွေမကဘဲတခြားယောဂါတွေအတွက်ပါတိုးတက်မှုတွေရှိနေတယ်လို့ကျွန်တော်တို့ပြောကြပေမဲ့အခုထိစိုးရင်စရာအနေထားမှာရှိနေတော့မှာပဲတကယ်လို့များကဲယောဂါတွေနဲ့ပတ်သက်ပြီးတိုးတက်နေပြီးဒီကိစ္စကိုထိန်းချုပ်နိုင်ပြီလို့တွက်ပြီးတခြားအလုပ်တွေပဲလက်ကျစို့လို့စဉ်းစားလာရင်တော့အကြီးအကျယ်မားမယ်လို့ပြောပါရစေငှက်ဖျားယောဂါကိုပြောက်ကင်းအောင်ကုသနိုင်တဲ့ဆေးအခုထိမပေါ်သေးဘူးလို့ဒေါက်တာဖော်စီကပြောပါတယ်။ဒါအပြင်ငှက်ဖျားယောဂါပိုးသင်ဆောင်တဲ့ခြင်းတွေဟာပိုးသက်ဆေးဒဏ်ကိုပိုးပြီးခံနိုင်ရရှိလာတာကိုတွေ့ရတယ်လို့တချို့ဒေသတွေမှာဆိုရင်ငှက်ဖျားယောဂါအတွက်ပေးနေတဲ့ဆေးတွေကိုယောဂါပိုးကနေခံနိုင်ရရှိလာတာကိုပါတွေ့နေရတယ်လို့ဆိုပါတယ်။တကယ်လို့ငှက်ဖျားယောဂါတိတ်ပြီးမတွေ့ရတော့တဲ့အတွက်ရန်ပုံငွေတွေပါလျှော့ချပြီးငှက်ဖျားတိုက်ဖျက်ရေးကိုအလေးမထားရင်တော့ယောဂါပိုးမတွေ့ရတော့တဲ့နေရာဒါမှမဟုတ်အဖြစ်နှဲသွားတဲ့နေရာမျိုးတွေမှာတော့
အမေရိကန်ပြည်ထောင်စုဘော့စတန်မြို့မှာမာရသွန်အပြေးပြိုင်ပွဲမှာဘုံပေါက်ကွဲမှုဖြစ်ပွားပြီးတဲ့နောက်မြို့တွင်းနေရာအတော်များများမှာလုံခြုံရေးကင်မရာတွေကိုပို့ပြီးတော့တပ်ဆင်တင်မတင်တဲ့ပတ်သက်လို့ပြောဆိုဆွေးနွေးမှုတွေညှင်းခုန်မှုတွေထွက်ပေါ်လာပါတယ်ဒီပြဿနာဟာဗြိတိန်နိုင်ငံလိုလုံခြုံရေးကင်မရာတွေတင်းတင်းကြပ်ကြပ်ချထားတဲ့နိုင်ငံမှာလည်းနှစ်ပေါင်းအတော်ကြာကြာညှင်းခုန်နေတဲ့ပ
ပြည့်စုံကိုတင်ပြပေးပါမယ်ခင်ဗျာ Boston Marathon ဘုံခွဲမှုဖြစ်ပြီး300ကြာမှာ American ရဲ့ပြည်ထောင်စုစုံစမ်းရေး Bureau FBI ကဘုံခွဲမှုနဲ့ပတ်သက်ပြီးကင်မရာတွေကနေရရှိတဲ့မတင်ငါရသူ2ဦးရဲ့ရုပ်ပုံတွေကိုထုတ်ပြန်ခဲ့ပါတယ်အဲ့ဒီဗီဒီယိုမှတ်တမ်းတွေမှာဘုံပေါက်ကွဲမှုမဖြစ်ခင်လူနှစ်ယောက်ကကြောပေါ်ကြီးတွေလွယ်ပြီးရှောက်လာတာကိုပြသခဲ့ပါတယ်အဲ့နောက်သူတို့နှစ်ယောက်ဟာတမာလန်ဆနာယက်နဲ့သူ့ရဲ့ညီဂျော့ဟာတို့ဖြစ်တယ်ဆိုတာကိုအချင်းတို့တို့အတွင်းမှာဖော်ထုတ်နိုင်ခဲ့ပါတယ်လုံခြုံရေးကင်မရာတွေဟာဒီစုံစမ်းစစ်ဆေးမှုရဲ့အဓိကကြတဲ့ပစ္စည်းကိရိယာတွေကတစ်ခုဖြစ်တယ်လို့ FBI ရဲ့အထူးစုံစမ်းစစ်ဆေးရေးမှူး Peter J. Ahan ကပြောပါတယ် The first thing you do in any kind of a crisis in an area is you go for the tapes you go for လူပြဿနာမျိုးပဲဖြစ်ဖြစ်ဖြစ်တဲ့အခါတိုင်းပထမဆုံးလိုရမှာအဲ့အနီးနားတစ်ဝိုက်ကဗီဒီယိုအခွင့်ရနိုင်မဲ့နေရာကိုသွားပြီးဗီဒီယိုကိုသွားယူရမှာဖြစ်ပါတယ် ATM ဆက်မှာပဲဖြစ်ဖြစ်လမ်းပေါ်မှာရှိတဲ့ကင်မရာမှာပဲဖြစ်ဖြစ်အဲ့ဒီကနေရတဲ့ဗီဒီယိုကိုကြည့်မဲ့စုံစမ်းစစ်ဆေးသူတွေနဲ့အကဲခတ်တွေရှိပါတယ်2009ခုနှစ်ကနောက်ဆုံးအကြိမ်စီးရင်ကောက်ယူမှုမှာတော့ Boston မြို့အာနာပိုင်းတက်ဆင်ထားတဲ့လုံခြုံရေးကင်မရာဟာစုစုပေါင်း148လုံးရှိပြီးတော့ဘတ်ကားတွေနဲ့ရထားတွေမှာ400ကျော်ရှိပါတယ်။တချို့တွေကတော့ကင်မရာတွေပိုတက်ဆင်ဖို့ပြောလာကြပါတယ်။အဲဒီထဲမှာနယူးယောက်မြို့တော်ဝန်ဟောင်းရူဒီဂျူလီယာနီလည်းပါဝင်ပါတယ်။သူကလန်ဒန်မြို့ဟာလုံခြုံရေးကင်မရာတွေထားတဲ့နေရာမှာဟောလိဝုဒ်စတူဒီယိုလိုပဲဆိုပြီးတော့သူကဥပမာပေးသွားပါတယ်။2005ခုနှစ်ဇူလိုင်လကလန်ဒန်ဘတ်ကားဘုံခွဲတိုက်ခိုက်မှုကိုလုပ်ခဲ့တဲ့အကြမ်းဖက်သမားတွေကိုနိုင်ပိုင်းအတွင်းဖော်ထုတ်နိုင်ခဲ့တာမှာလန်ဒန်မီတာဘူတိုင်းမှာရှိတဲ့လုံခြုံရေးကင်မရာတွေနဲ့ CCTV ကင်မရာတွေကအဓိကအရေးပါတဲ့အခန်းကဏ္ဍကပါဝင်ခဲ့ပါတယ်။ Conservative Party အမတ် Philip Davis ဟာကင်မရာတွေပို့ပြီးတော့အသုံးပြုဖို့အကြံပေးသူဖြစ်ပါတယ်။ Who was responsible for crime after the event?But sometimes for actually identifying where people are to try and prevent CCTV camera တွေဟာလုံခြုံရေးဝန်ဆောင်မှုပေးနေတဲ့လုပ်ငန်းတွေနဲ့ရဲတပ်ဖွဲ့အတွက်လုံးဝကိုအရေးပါတဲ့ကိရိယာတွေဖြစ်ပါတယ်။တခုဖြစ်ပြီးသွားမှဘသူကဒီရာဇဝတ်မှုအတွက်တာဝန်ရှိတယ်ဆိုတာကိုဖော်ထုတ်ပေးရတာမဟုတ်ဘဲနဲ့မဖြစ်ခင်မှာလဲအဲ့လိုမျိုးပြဿနာလုံနိုင်တယ်လို့ယူဆသူတွေကိုကာကွယ်နိုင်ပါတယ်။သူတို့ဘာမှရှိတယ်ဆိုတာကိုသိချင်းအဖြစ်အဲ့ဒီလူတွေကတခုခုလှုပ်ဖို့ကြိုးစားလာတယ်ဆိုရင်လဲကြိုတင်လုံမှုယူပြီးတော့ကာကွယ်နိုင်မှာဖြစ်ပါတယ်။ပြည်နိုင်ငံတဝမ်းမှာလုံခြုံရေးစောင့်ကြည့်နေတဲ့ကင်မရာစုစုပေါင်းဟာ 1.8 တန်းကနေ 4 တန်းလောက်ထိရှိလိမ့်မယ်လို့ခန့်မှန်းရပါတယ်။လူတဦးချင်းစီရဲ့ပုံကိုရေးတည်သက်လွတ်လပ်ခွင့်အတွက်စီယုံပြောဆိုနေတဲ့ Big Brother Watch အဖွဲ့က Nick Pickles ကတော့အခုလိုပြောပါတယ်။ The debate should be about how do we prevent crime and if there's one thing that London as a city has proved CCTV ချေတင်ညှဉ်းခုံဆွေးနွေးကြတာတွေဟာရာဇဝတ်မှုတွေကိုဘယ်လိုကာကွယ်မလဲဆိုတာပဲဖြစ်နေပါတယ်။လုံခြုံရေးနဲ့ပတ်သက်ပြီးလန်ဒန်ကတခုလုံနိုင်ခဲ့တဲ့ဆိုရင်တော့ CCTV ကရာဇဝတ်ပြစ်မှုတွေကိုဟန်တားဖို့ချော့ချနိုင်မှုအတွက်လုပ်တာအရန်ကိုနည်းလွန်ပါတယ်။ Boston မှာကျွန်တော်တို့မြင်တွေ့ခဲ့ရတဲ့ဘုံပေါက်ကွဲမှုလိုမျိုးဆိုရင် CCTV ဟာအဲ့လိုတိုက်ခိုက်မှုတွေမဖြစ်အောင်ကာကွယ်ပေးဖို့အတွက်အသုံးမဝင်ပါဘူး။ VOA ကနေမေးမြန်းခဲ့တဲ့လန်ဒန်မြို့ကန်တွေကတော့ CCTV ကင်မရာတွေကိုအသုံးပြုဖို့အတွက်ထောက်ခံကြပါတယ်။ A lot of the crime nowadays are being solved because of ဒီကနေ့ဖြစ်နေတဲ့ရာဇဝတ်ပြစ်မှုအတော်များများကို CCTV ကင်မရာတွေကြောင့်ဖြေရှင်းနိုင်ခဲ့ပါတယ်။ဒါကြောင့်ကျွန်တော်ကတော့လုံးဝထောက်ခံပါတယ်။မတင်ငါရသူကိုရှာဖွေဖော်ထုတ်တဲ့နေရာမှာလူမှုဟာအရေးပါတဲ့အခန်းကဏ္ဍမှာရှိတယ်လို့ Boston ဘုံကွဲမှုကိုစုံစမ်းစစ်ဆေးသူတွေကအမှတ်ချက်ပေးပါတယ်။ Boston နဲ့ London ကအကြမ်းဖက်တိုက်ခိုက်မှုတွေလိုမျိုးအကြမ်းဖက်တိုက်ခိုက်မှုတွေကိုကာကွယ်ဖို့အတွက်ဆိုရင်လူမှုအနေနဲ့နုနုကြကြသတိဝရိယရှိဖို့ကပထမဆုံးကာကွယ်မှုဖြစ်တယ်လို့လုံခြုံရေးအဖွဲ့တွေကပြောပါတယ်ခင်ဗျာ။VOA TV သတင်းတော်အစီအစဉ်တွေကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒီအစီအစဉ်ကိုနောက်တစ်နေ့မနေ့အစီအစဉ်အစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။ရှင်လန်းချမ်းမြေ့ကြပါစေရှင်။ရှင်လန်းချမ်းမြေ့နေကြပါစေခင်ဗျာ။